နေပါပါရှင်မြမကြီးထိုင်းပြည်ကနေပြန်လဲကျဆုံးပါတယ်ရှင်ဒီနေ့အစ်လာပြောပြချင်တဲ့အလုပ်ကတော့ခလေးထင်းရမှာဖြစ်ပါတယ်ရှင်အလုပ်နေရာကတော့လုံဘူးကြီးမှာရှိပါတယ်တထရဲမိသားစုဝင်ကတော့၄ယောက်ရှိပါတယ်ရှင်အလတ်စာကတော့စစောက်ဝင်ချင်းမှာ13000ပေးတယ်နိုင်ရင်ကတော့၄ရက်ရှိတယ်မနောင်ဆို OT ကငန်းရရမှာဖြစ်ပါတယ်ရှင်နော် OT နဲ့ပေါင်းမယ်ဆိုရင်တော့တလောက်ကို15000ရပါတယ်ရှင်နောက်တနေ့ရာကတော့ဘာနာမှာရှိပါတယ်ရှင်နော်အဲ့ဒါကတော့အလုံးတော့မှာဖြစ်ပါတယ်ရှင်နော်တထရဲမိသားစုဝင်ကတော့၄ယောက်ပဲရှိပါတယ်တထလူချင်းနဲ့အသက်ကတော့35နှစ်ပေါ့နော်35နှစ်အထက်ဖြစ်ပါလေရှင်။နားစာကတော့ဆက်ဆောင်ဝင်ချင်းမှာ12000ပေးတယ်။နိုင်ရက်ကတော့4ရက်ရှိတယ်။မနောင်ဆို OT ကငန်းရရမှာဖြစ်ပါလေရှင်။ OT နဲ့ပေါင်းမယ်ဆိုရင်တော့တလောက်ကို14000ရပါရှင်။နောက်တစ်နေရာကတော့ package မှာရှိပါလေရှင်နော်။အဲ့ဒါကတော့အလုံးလုံးမှာဖြစ်ပါလေရှင်။တထင်းရဲ့မိသားစုဝင်ကတော့4ယောက်ရှိတယ်။ခွေးကတော့4ကောင်ရှိတယ်နော်။ခွေးကကြစ်စရာမလိုဘူးနော်။ဒါပေမဲ့အသက်ရှိပဲလောက်ရမှာဖြစ်ပါလေရှင်။လာစားကတော့ဆက်ဆောင်ဝင်ချင်းမှာ12000ပေးတယ်။နိုင်ရက်ကတော့4ရက်ရှိတယ်။မနောင်ဆို OT ကငန်းရရပါဖြစ်ပါလေရှင်နော်။ OT နဲ့ပေါင်းမယ်ဆိုရင်တော့တလောက်ကို14000ရပါလေရှင်။နောက်တစ်နေရာကတော့ခွေးခွာမှာရှိပါတယ်ရှင်နော်အဲ့ဒါကတော့အလုံးနဲ့ခလေးထည့်ရမှာဖြစ်ပါတယ်ရှင်နော်အလုံးနဲ့ပပလောက်ရမယ်ခလေးလည်းနည်းနည်းပပဝိုက်ထည့်ရမှာဖြစ်ပါတယ်ရှင်နောက်စားကတော့ဆက်ဆောက်ဝေချင်မှာ15000ပေးရနော်နိုင်ရက်ကတော့4ရက်ရှိတယ်မနာဝဆို OT က900ရမှာဖြစ်ပါတယ်ရှင် OT နဲ့ပေါင်းမယ်ဆိုရင်တော့တလောက်ကို18000ရပါတယ်ရှင်အခုပြောနေတဲ့အလုပ်တွေကိုစိတ်ဝင်စားတယ်ဆိုရင်အများဆုံးလာဆက်မှတ်ပါလို့ပြောပြချင်ပါတယ်ရှင်ကျမတို့ရုံကဇန်နာစနီကိုဆက်80နှစ်မြေဆောင်တိပဲဖြစ်ပါပါလေရှင်အခုကြည့်နေတဲ့လူတွေတစ်ဆက်လမ်းရှယ်လေးတော့ပေးပါလို့ပြပချင်ပါလေရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်